ွန်းနိုင်ငံလေးဖြစ်တဲ့စင်ကာပူနဲ့မြန်မာနိုင်ငံဟာထူးခြားတဲ့နိုင်ငံရေးစီးပွားရေးဆက်ဆံမှုတွေရှိခဲ့ပါတယ်။အခုတင်ဆက်မဲ့ feature ကိုကြည့်ရှုလိုက်ရအောင်ပါ။မြန်မာနဲ့စင်ကာပူနိုင်ငံတန်တမန်ဆက်ဆံရေးထူထောင်ခဲ့တာနှစ်90ကျော်ခဲ့ပါပြီ။မြန်မာနဲ့စင်ကာပူဟာကိုလိုနီခေတ်မှာနေထိုင်ခဲ့တဲ့တမိုင်းကြောင်းတွေရှိခဲ့ပေမဲ့နှစ်နိုင်ငံလွတ်လပ်ရေးအလွန်ခက်တွေမှာနိုင်ငံရေးစီးပွားရေးဖြစ်ထွန်းမှုတွေမှာကြီးမားတဲ့ခြားနားမှုတွေရှိခဲ့ပါတယ်။စင်ကာပူနိုင်ငံမလေးရှားကခွဲထွက်ပြီး1965ခုနှစ်လွတ်လပ်တဲ့နိုင်ငံဖြစ်လာချိန်မှာမြန်မာနိုင်ငံဟာအရှေ့တောင်အာရှမှာဒေသရင်းနိုင်ငံတွေထက်စီးပွားရေးလူမှုရေးအဆအဆတာလွန်နေပါတယ်။နိုင်ငံရေးအရာတော့ဗိုလ်ချုပ်ကြီးနေဝင်ရဲ့စစ်အုပ်ချုပ်ရေးအောက်မှာကြာရောက်နေခြင်းဖြစ်ပါတယ်။အဲ့ဒီအချိန်မှာစင်ကာပူရဲ့ဖခင်တပွဲတင်စားခံရတဲ့လီကွမ်းယူကမြန်မာနိုင်ငံကို20အတွင်းကြော်တက်မယ်လို့ကြုံဝါခဲ့တာပါ။လီကွမ်းယူကြုံဝါခဲ့တယ်လို့စင်ကာပူဟာမြန်မာကိုတကယ်ကြော်တက်သွားပြီးမြန်မာကတော့နောက်ပြန်ဆုတ်သွားလိုက်တာကမ္ဘာအစင်ရေဆုံးနိုင်ငံအထီတောင်ဖြစ်ခဲ့ရပါတယ်။နာဝတာနာအဖာစေယုတ်ချုပ်ရေးခေတ်တွေတုန်းကမြန်မာနဲ့အနောက်နိုင်ငံများအကြားဆက်ဆံရေးကယိုယွင်းလာပေမဲ့စင်ကာပူနဲ့မြန်မာအကြားမှာတော့ရှုပ်ထွေးမှုတွေကြားနှစ်နိုင်ငံဆက်ဆံရေးခိုင်မာလာခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံရေးတကြွလှုပ်ရှားသူတွေနဲ့အတိုက်ခံခေါင်းဆောင်တွေကတော့စင်ကာပူကိုဒီမိုကရေစီလှုပ်ရှားမှုလက်တွဲပေါ်အဖြစ်မှတ်ယူဖို့ခတ်ခဲခဲ့တယ်လို့သိရပါတယ်အရင်စင်ကာပူဝန်ကြီးချုပ်လီကွမ်းယူကမြန်မာနဲ့ဒေါ်အောင်ဆန်းစုကြည်အပေါ်သဘောမကျတဲ့မှတ်ချက်တချို့လည်းပေးခဲ့ဘူးတာဖြစ်ပါတယ်။1996ခုနှစ်ဧပြီလမှာလီကွမ်းယူကမြန်မာစစ်တပ်ဟာတိုင်းပြည်တည်ငြိမ်ရေးနဲ့ပြည်တွင်းစစ်ကိုတားဆီးနိုင်တဲ့တခုတည်းသောအဖွဲ့အစည်းဖြစ်ပြီးဒေါ်အောင်ဆန်းစုကြည်အနေနဲ့တူမအာဏာရလာခဲ့ရင်တိုင်းပြည်ကိုအုပ်ချုပ်နိုင်စွမ်းရှိမရှိမေးခွန်းထုတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့2010ခုနှစ်မှာတော့အမေရိကန်တန်တမန်များနဲ့လီကွမ်းယူတို့ပြောဆိုထားတဲ့ကျင်းနဲ့စာတချို့ပေါက်ကြားခဲ့ပြီးအဲ့ဒီစာထဲမှာလီကမြန်မာဗိုလ်ချုပ်တွေဟာမိုက်မဲလွန်းတယ်လို့ပြောဆိုခဲ့ပါတယ်မြန်မာဗိုလ်ချုပ်တွေကတိုင်းပြည်ရဲ့တဘာဝတယံဇာတစီမံခန့်ခွဲမှုမှာမှားယွင်းစွာစီမံထားခဲ့တယ်လို့ပြောဆိုခဲ့ပါတယ်ဒါအပြင်လီကွမ်းယူကအမေရိကန်တန်တမန်တွေကိုပြောကြားရမှာမြန်မာစစ်ကောင်းဆောင်တွေနဲ့ဆက်ဆံခြင်းဟာလူသေးတွေနဲ့စကားပြောနေရတယ်လို့ဖြစ်နေတယ်လို့ပွင့်ပွင့်လင်းလင်းမှတ်ချက်ပေးပြောဆိုခဲ့ပါတယ်မြန်မာနိုင်ငံမှာငယ်ရွယ်ပြီးထင်ရှားတဲ့ဗိုလ်ချုပ်တွေအာဏာမရမချင်းမြန်မာဟာတိုးတက်လာဖို့မျှော်လင့်ချက်မရှိဘူးလို့ပြောဆိုခဲ့တာဖြစ်ပါတယ်။ဒါအပြင်မြန်မာဗိုလ်ချုပ်တွေအပေါ်တရုတ်ရဲ့ဩဇာလွှမ်းမိုးမှုကကြီးလွန်းတယ်လို့လည်းဝေဖန်ခဲ့ပါသေးတယ်။1980ခုနှစ်ဝင်းကျင်တုန်းကတေးငယ်တဲ့ကျွန်းနိုင်ငံလေးကမြန်မာရဲ့တယံဇာတပေါ်ကျွယ်ဝမှုတွေကြောင့်နိုင်ငံတွင်းကိုတန်တမာရေးအရာအလဲပတ်လာဖို့စိတ်ကူးယဉ်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကလီကွမ်းယူကဗိုလ်ချုပ်နေဝင်ကိုမြန်မာဟာအာရှကြားဖြစ်လာနိုင်ကြောင်းပြောဆိုခဲ့ပါတယ်။လီကွမ်းယူကနိုင်ငံကိုစီးပွားရေးအရလမ်းဖွင့်ထားဖို့နဲ့ခီးသွွားကဏ္ဍကိုတိုးမြှင့်ဖို့ဗိုလ်ချုပ်နေဝင်ကိုအကြံပေးခဲ့ပါတယ်။ဒါပေမဲ့သူ့အကြံပေးချက်ကတဲတဲရေသွန်ဖြစ်ခဲ့ပါတယ်။စင်ကာပူနိုင်ငံဟာမြန်မာဗိုလ်ချုပ်တွေအတွက်ဒေါ်လာတန်းချီသိမ်းဆည်းရနေရဈေးကူးတဲ့နေရာအဖြစ်ရှိခဲ့ပြီးနှစ်40နီးပါးနီးကပ်တဲ့ဆက်ဆံရေးအဖြစ်ရှိခဲ့ပါတယ်2015ခုနှစ်အရက်သားအစိုးရစတင်တဲ့အချိန်ဒေါ်အောင်ဆန်းစုကြည်စတင်အုပ်ချုပ်တဲ့အချိန်မှာတော့နိုင်ငံတကာပွင့်လာပြီးနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေတိုးတက်လာခဲ့ပါတယ်စင်ကာပူနိုင်ငံနဲ့လည်းတက်တမန်ရေးရာဆက်ဆံမှုတွေတိုးမြှင့်ခဲ့ပြီး2016ခုနှစ်နိုဝင်ဘာမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကစင်ကာပူဝန်ကြီးချုပ်လီရှန်လုံးကိုတွားရောက်တွေ့ဆုံခဲ့ပါတယ်လီရှန်လုံးကအရင်စင်ကာပူဝန်ကြီးချုပ်ဟောင်းလီကွမ်းယူရဲ့သားဖြစ်ပါတယ်။အဲ့ဒီခီးစဉ်မှာဒေါ်အောင်ဆန်းစုကြည်ကလာမယ့်နှစ်20အတွင်းမှာမြန်မာကစင်ကာပူကိုစီးပွားရေးအရကြော်တက်နိုင်မယ်လို့မှတ်ချက်ပေးခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့မှတ်ချက်အပေါ်မြန်မာနဲ့စင်ကာပူတချို့ကပြည့်ရည်ပြုခဲ့ကြပါသေးတယ်။ဒေါ်အောင်ဆန်းစုကြည်ကတော့သူ့အပေါ်ဝေဖန်ခဲ့တဲ့လီကွမ်းယူရဲ့စကားကိုပြန်လည်တုံ့ပြန်တဲ့အနေနဲ့ပြောခဲ့တယ်လို့သုံးသပ်ကြတာပါ။စင်ကာပူဟာအလွန်သေးငယ်တဲ့ကျွန်းနိုင်ငံလေးဖြစ်ပေမဲ့အာရှမှသာမကကမ္ဘာမှာပါချမ်းသာကျွယ်ဝတဲ့နိုင်ငံတွေထဲကတစ်ခုဖြစ်လာအောင်စူးစမ်းခဲ့တဲ့အောင်မြင်မှုကိုတော့အားလုံးကလေးစားအားကြကြတာဖြစ်ပါတယ်။မြန်မာနိုင်ငံကပညာတတ်အများစုတွားရောက်လုပ်ကိုင်နေတဲ့နိုင်ငံတွေထဲမှာစင်ကာပူဟာတစ်ခုအပါအဝင်ဖြစ်ပါတယ်။ပညာတတ်တွေကိုအလုပ်ကိုင်အခွင့်အလမ်းပေါ်ဆောင်ပေးတာဟာလူမှုရောတိုင်းပြည်ပါကြီးပွားချမ်းသာဖို့အတွက်အရေးပါတယ်ဆိုတာကိုစင်ကာပူကသက်သေပြလိုက်ခြင်းဖြစ်ပါတယ်။
မြန်မာနိုင်ငံကတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကအာရှကြားစီးပွားရေးဖြစ်လာမဲ့အခွင့်အရေးကိုအာဏာရှင်တွေကြောင့်လက်လွတ်ခဲ့ရပါတယ်။ဒေါအောင်ဆန်းစုကြည်ကနိုင်ငံရဲ့မစည်းလုံးမှုမတည်ငြိမ်မှုအလုံးလက်မဲ့နှုံမြင်မာမှုစင်ရဲမွဲတေမှုနဲ့တဘာဝတယံဇာတအပေါ်မှီတည်နေတဲ့စီးပွားရေးအခြေအနေစတဲ့တိုင်းပြည်ရဲ့ပြဿနာတွေကိုနားလည်လျက်ရှိပါတယ်။ဒါကြောင့်သူမအနေနဲ့ရင်းနှီးမြှုပ်နှံသူတွေကိုဆွဲဆောင်ဖို့နိုင်ငံတကာကိုသူမကိုယ်တိုင်ဖွင့်ပေးခဲ့တယ်လို့သုံးသပ်လို့ရပါတယ်။လက်ရှိမှာတော့စင်ကာပူနိုင်ငံဟာမြန်မာနိုင်ငံရဲ့အကြီးဆုံးရင်းနှီးမြှုပ်နှံသူအဖြစ်လဲရပ်တည်နေပါတယ်။2019ခုနှစ်မှာစင်ကာပူဟာတရုတ်နိုင်ငံကိုကျော်ပြီးမြန်မာနိုင်ငံတွင်းမှာရင်းနှီးမြှုပ်နှံမှုအများဆုံးလှုပ်ဆောင်ထားတာဖြစ်ပါတယ်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့အချက်အလက်တွေအရလက်ရှိအချိန်အထိတရုတ်နိုင်ငံဟာအမေရိကန်ဒေါ်လာ 21.5 ဘီလီယံရင်းနှီးမြှုပ်နှံထားပြီးစင်ကာပူနိုင်ငံကတော့အမေရိကန်ဒေါ်လာ 24.1 ဘီလီယံနဲ့အကြီးဆုံးရင်းနှီးမြှုပ်နှံသူအဖြစ်ရှိနေရပါစင်ကာပူနိုင်ငံဟာမြန်မာနိုင်ငံကအကျိုးအမြတ်များတဲ့အိမ်ချမ်းမြေလုပ်ငန်းတွေဘဏ်လုပ်ငန်းတွေရေချောင်းလုပ်ငန်းတဲပို့ကုန်နဲ့စောက်လုပ်ရေးလုပ်ငန်းတွေအပြင်လက်နက်ရောင်းချခြင်းစတာတွေမှာရင်းနှီးမြှုပ်နှံမှုရှိနေတာဖြစ်ပါတယ်ဒါအပြင်စင်ကာပူကမြန်မာနိုင်ငံရဲ့တိုးတက်ရေးလုပ်ငန်းစဉ်တွေမှာကူညီပေးနေတာလည်းရှိပါတယ်မြန်မာနိုင်ငံရဲ့လူစွာအရင်းအမြစ်တိုးတက်ရေးစီးပွားရေးဖွံ့ဖြိုးတိုးတက်ရေးနဲ့အများပြည်သူအုပ်ချုပ်ရေးတို့မှာသူတို့ရဲ့ဖွံ့ဖြိုးမှုအတွေ့အကြုံတွေကိုမျှဝေပေးနေတာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကသူမရဲ့အုပ်ချုပ်မှုပထမ6လအတွင်းမှာစီးပွားရေးတိုးတက်မှုနှေးကွေးခဲ့တာကိုဝန်ခံခဲ့ပါတယ်။ဒါအပြင်သူမအနေနဲ့နှစ်ပေါင်း20အတွင်းမှာမြန်မာကစင်ကာပူကိုကျော်တက်နိုင်အောင်ကြိုးစားမယ်လို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့ February 1ရက်အာနာသိမ်းမှုကြောင့်စင်ကာပူဘက်ကမြန်မာနိုင်ငံနဲ့စီးပွားရေးလုပ်ငန်းတွေကိုရပ်ဆိုင်းလိုက်ပြီးမြန်မာနိုင်ငံနဲ့သူတို့ရဲ့ဆက်ဆံရေးကိုပြန်လည်အကဲဖြတ်မယ်လို့ပြောကြားခဲ့ပါတယ်။နိုင်ငံရေးသုံးသပ်သူတွေကတော့စင်ကာပူဟာချမ်းသာကြွယ်ဝတဲ့နိုင်ငံဖြစ်ပေမဲ့မြန်မာနဲ့ပတ်သက်ရင်နူးညံ့တိမ်မွေးတဲ့အနေအထားမှာရှိတတ်ပြီးဒေတာရင်းကတခြားအစိုးရနဲ့နှိုင်းယှဉ်ရင်မြန်မာစစ်ဘုချုပ်တွေနဲ့ကောင်းသောဆက်ဆံရေးကိုသာလိုလားကြပါတယ်။ဒါပေမဲ့လက်ရှိအာနာသိမ်းမှုအပေါ်မှာတော့စင်ကာပူကအာနာသိမ်းစစ်ကောင်စီကိုတရားဝင်အစိုးရအဖြစ်အတိမတ်မပြုတဲ့အပြင်ပြင်းပြင်းထန်ထန်ဝေဖန်တဲ့အာဆီယံနိုင်ငံတစ်ခုဖြစ်လာပါဗျ။